ငင်းငင်းဖြစ်စင်မှာအစိုးရအဆက်ဆက်ကကြိုးစားကြကြတယ်အဲ့လိုပဲပြည်သူလူထုလည်းနိမျိုးစုံနဲ့ကြိုးစားကြရတယ်ရှိတယ်အဲ့မဒီနေ့ဒီချိန်မှာတိုင်းသားလက်နက်ကိုင်တွေရောလာမြန်မာတပ်မတော်ရောအစိုးရရောလားဘယ်သဘောလားကြီးကြီးနဲ့ကျွန်တော်တို့တိုင်းပြည်ရဲ့ပြဿနာကိုနိုင်ငံရေးအရာဖြေရှင်းကြမယ်ဆိုရင်တနည်းအားဖြင့်ဖြေရှင်းမှုအောင်မြင်မယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့ငင်းငင်းရေးဟာ